UAB, with you on your journey of life. တေယောဆောင်ကျော်သူတို့ဇနီးမောင်နှံရဲ့36နှစ်ပြည့်မင်္ဂလာနှစ်ပတ်လည်ခမ်းနားကိုမနေ့ကဩဂတ်လ31ရက်မှာနိုင်ရေးကူညီမှုအတင်းရန်ကုန်မှာပြုလုပ်ခဲ့ပါတယ်။ဒီနေ့36နှစ်ကဒီချိန်ဆိုရင်အဲဒီချိန်တော့ဆယ်လိုက်ကျော်ပြီ။အဲဒီချိန်ဆိုတာကျော်ဒီကိုဘက်ကနေပြီးတော့ငရကံပေါ်ကလို့ပါတယ်။ဘွားကလည်းတကယ်ညောင်းရဲ့ကာပေါ်ဆက်ခဲ့မိုက်ခရိုဘတ်ကရောက်လာ။ရောက်လာကမီနီကိုလိုက်ခဲ့ပါဆိုခေါ်တယ်။အတူအပလိုက်ကြောင့်စီရပါတယ်။ကြောင့်ကြည့်စားပါမယ်။အပလိုက်လည်းဆက်တကယ်ရတယ်တင်ခေါ်ကာလကဆွဲတယ်ပြောပါတယ်လားဆွဲ။ဒါမှကြောက်ကန်ကဲကာလပြင်းချင်ရောဟုတ်ပြီလား။36နှစ်ပြည့်။အဲ့ဒီအချိန်ကနှစ်ဦးစလုံးចောင်းသားတွေဖြစ်တယ်လို့သူကလည်းဆိုတာကြောင့်ချစ်သူရဲ့မိဘတွေကသဘောမတူတာကြောင့်ခုပြေဖြစ်ခဲ့တာလို့တရုတ်ဆောင်ကျော်သူကဆိုပါတယ်။တယောက်နဲ့တယောက်ကြိုက်မတူတာတွေများတာကြောင့်အိမ်နောက်တက်တန်းတလျှောက်ရန်ပစ်ခဲ့ရတဲ့ကိစ္စတွေရှိပေမဲ့နားလည်မှုခွင့်လွှတ်မှုတွေနဲ့ခီးဆက်ခဲ့ရတယ်လို့လည်းပြောပါတယ်။36နှစ်မြောက်နှစ်ပတ်လည်အနေနဲ့ဇနီးဖြစ်သူလိုချင်တောင်းတနေတဲ့မတ်ဖို့နိဗ္ဗာန်ကိုရရှိဖို့ဆုတောင်းပေးခဲ့တယ်လို့ဦးကျော်သူကဆိုပါတယ်။အဲ့ဒီခန္ဓာကိုယ်တော့ဦးကျော်သူရဲ့ဇနီးမောင်နှံနဲ့ရင်းနှီးတဲ့မိတ်ဆွေတွေတက်ရောက်ခဲ့တာဖြစ်ပါလိမ့်ရှင်။